ရှင်ပေါလုရဲ့ကြိုးစားအားထုတ်ချက်ကပြန်ပြီးတော့စေစားညှိနှိုင်းပေးဖို့တဲ့သူစာလေးဆောင်ရေးလိုက်တယ်။အောနိသင်ကိုပြန်လက်ခံပါဖိလေမုန်စီရေးလိုက်တဲ့စာလေးတစ်စောင်ကသူ့ရဲ့ကျွန်ဖြစ်တဲ့အောနိသင်ရဲ့ဘဝအသက်တာတစ်ခုကိုပြောင်းလဲစေသလိုပဲဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာကျွန်တော်တို့ရဲ့မေတ္တာကျွန်တော်တို့ရဲ့စေစားညှိနှိုင်းမှုကျွန်တော်တို့ရဲ့ခွန်အားပေးမှုကျွန်တော်တို့ရဲ့အဆက်အသွယ်လေးတစ်ခုကြောင့်ပျက်စီးနေတဲ့လူတွေပျောက်ဆုံးနေတဲ့လူတွေဝေးကွာနေတဲ့လူတွေအဲ့ဒီလူတွေအားလုံးကိုဖခင်ရှင်ရဲ့ရင်ဝင်တော်တွေကိုပြန်လာဖို့အတွက်လမ်းကြောင်းအသစ်တစ်ခုကိုကြိုးစားပြီးတော့ဖောက်ပေးကြပါအားလုံးနဲ့မင်္ဂလာရှိတဲ့နေ့ဖြစ်ပါစေလို့နှုတ်ခွန်းဆက်တာပါတယ်ထူးခြားတဲ့ကောင်းကြီးမင်္ဂလာပါပဲဒီနေ့ကျွန်တော်သမာတရားဝေငှဖို့အတွက်အခွင့်အရေးပြင်ဆင်ပေးတဲ့ဖခင်ရှင်ကိုကျေးဇူးတင်သလိုကြားနာမဲ့လူတွေအားလုံးအတွက်ဒီနေ့ကျွန်တော်ပြောသွားမယ့်အရာပေါ်မှာဖခင်ရှင်ရဲ့တန်ရှင်သောဝိညာဉ်တော်ကိန်းအောင်မှုနာခံတဲ့လူတွေအားလုံးအတွက်ကောင်းကြီးမင်္ဂလာဖြစ်စေဖို့အတွက်ခဏလေးဆုတောင်းကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောအဖဘုရားရှင်ဒီနေ့ဘုရားသခင်စီမှာလာတဲ့တမန်တရားကိုကျွန်တော်ရဲ့နှုတ်အားဖြင့်တင်ဆက်တဲ့အခါမှာကျွန်တော်ရဲ့ကိုယ်စိတ်နှလုံးသုံးပါးကိုကိုရရှင်ဥဆောင်ကောင်းကြီးပေးလမ်းပြခြင်းအပြင်ကြားနာသူရောက်စီတိုင်းအတွက်ဝိညာဉ်ခွန်အားတည်ဆောက်เสียဖြစ်စေပါမည်အကြောင်းခရစ်တော်နာမ၌ယုံသေးလေးမြတ်စွာဆုတောင်းကြပါ၏အဖအာမင်ဒီနေ့တော့ကျွန်တော်ဟောကြားသွားမယ့်တမန်တရားရဲ့ခေါင်းစဉ်ကိုကျွန်ဘဝမှညီအကိုဘဝတို့ဆိုပြီးတော့ကျွန်တော်ခေါင်းစဉ်ပေးထားပါတယ်အဓိကကျမ်းချက်ကတော့ဖိလေမုန်ကျွန်တော်တို့အခန်းကြီးတစ်ခန်းပဲရှိပါတယ်အခန်းငယ်16ထဲကအကြောင်းအရာလေးကိုကျွန်တော်ရွေးချယ်ထားပါတယ်ထို့သောဆိုတော့အစီခံကျွန်ခဲ့သို့ရမည်ဟုမဆိုလို့ငါ၌အထူးသဖြင့်ချစ်တော်ညီသင်၌ကဇာတိအားဖြင့်၎င်းဖျားသခင်အားဖြင့်၎င်းသာ၍ချစ်တော်ညီကဲ့သို့ရမည်ဟုဆိုလိုသည်ဒီအကြောင်းအရာနဲ့ပတ်သက်လို့ဖိလေမုန်ရဲ့အသက်တာနဲ့သူ့မှာရှိတဲ့ကျွန်ဖြစ်တဲ့အောနိသင်ရဲ့အသက်တာကိုကျွန်တော်အခြေခံနောက်ကြောင်းလေးကိုကျွန်တော်တင်ပြခြင်းပါတယ်ဖိလေမုန်ဟာသက်သာလောနီမြို့မှာအသင်းတော်ကိုစပြီးတော့တည်ထောင်ခဲ့တဲ့အသင်းလူကြီးတူဖြစ်ပါတယ်သူ့ရဲ့သမိုင်းကြောင်းကိုပြန်လေ့လာခဲ့တဲ့အခါကျတော့ခရစ်တော်ရဲ့သတင်းစကားကိုအင်မတန်မှစိတ်ဝင်စားရတဲ့ပုဂ္ဂိုလ်တူဖြစ်တဲ့ခရစ်တော်ကိုမယုံကြည်ခင်ကခရစ်တော်ရဲ့တပည့်တော်တွေသွာလာလှုပ်ကိုင်မှုတွေတွေ့တယ်အဲ့ဒီလိုတွေ့တဲ့အခါမှာသူနဲ့တူသူ့ရဲ့ဇနီးသူ့ရဲ့သားခရစ်တော်အကြောင်းပြောတဲ့တမန်တော်တွေပေါလုတို့မာကုတို့ကိုအိမ်ကိုလာပြီးတော့တရားဟောဖို့အတွက်ဖိတ်ခေါ်တယ်အဲ့ဒီကနေတဆင့်သူတို့ရဲ့ပရိသတ်တွေများလာတယ်ယုံကြည်သူတွေများလာတဲ့အခါမှာခရစ်တော်သတင်းစကားကိုကြားနာဖို့အတွက်အဲ့ဒီမြို့မှာဗိမာန်တော်တစ်ခုကိုစပြီးတော့တည်ထောင်ခဲ့တဲ့အသင်းလူကြီးတူဖြစ်တယ်ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ပြောချင်ပါတယ်ဒီတော့ကျွန်တော်တို့ရဲ့အသက်တာမှာခရစ်တော်ရဲ့သတင်းစကားကိုရရှိဖို့အတွက်ဘယ်လိုပုံစံမျိုးနဲ့ရခဲ့တယ်လဲဆိုတော့ကျွန်တော်မသိဘူးဖိလေမုန်တစ်ကနေပြီးတော့25မှာပြောပြထားတဲ့အကြောင်းအရာမှာတော့သူ့ရဲ့စိတ်ဝင်စားမှုကယ်တင်ခြင်းသတင်းစကားကိုလက်ခံမှုကသူ့ရဲ့အသက်တာရဲ့ပြောင်းလဲခြင်းကိုဖြစ်စေတယ်ဆိုတဲ့အရာကိုကျွန်တော်ပထမဆုံးပြောချင်ပါတယ်တမန်တော်ရှင်ပေါလုမတိုင်ခင်ရှောလူဘွားကခက်ခဲတဲ့အများကြီးကြုံခဲ့တယ်အဲ့ဒါကြောင့်မို့လဲဖိလေမုန်ကကျမ်းစာအရာသမိုင်းအထောက်ထားအရာတော့ချမ်းသာကြွယ်ဝတဲ့လူတစ်ယောက်ဖြစ်ပါတယ်သူ့မှာသားရှိတယ်သူ့သားကစီးပွားရေးလုပ်ငန်းတွေကိုဦးဆောင်ပါတယ်နောက်တစ်ခါသူတို့အချိန်တုန်းကတော့စီးပွားရေးလုပ်ငန်းလုပ်တဲ့အခါမှာကိုယ်ပိုင်လုံခြုံရေးပုံကိုယ်တွေထားရတယ်ပေါ့နော်လုံခြုံရေးတပ်လို့ခေါ်မှာပေါ့စစ်တပ်ကိုဦးဆောင်တဲ့ပုံကိုယ်လည်းပြောလို့ရပါတယ်သူ့ရဲ့လုံခြုံရေးကိုသူကိုယ်တိုင်တာဝန်ယူရတဲ့ခါကျတော့သူကကုန်သွယ်ရေးတွေလုပ်တယ်ပြီးတဲ့ခါကျရောသူ့ရဲ့ကုန်သွယ်ရေးလုပ်ငန်းတွေကိုကာကွယ်ဖို့အတွက်သူ့မှာကိုရန်တော်စစ်သားတွေလည်းအများကြီးရှိတယ်ဆိုတာတွေ့ရတယ်ဒါနဲ့ဖိလေမုန်ကဘယ်နည်းနဲ့တမန်တရားလမ်းကိုတီးခဲ့တယ်လဲဆိုတဲ့အရာမှာတမန်တော်ရှင်ပေါလုကြောင့်သူတီးခဲ့တာဖြစ်ပါတယ်ရှင်ပေါလုကသူတို့မျိုးတွေကိုသွားပြီးတော့ခရစ်တော်အကြောင်းပြောတဲ့အခါမှာဖိလေမုန်ရဲ့စိတ်ဝင်စားမှုကငကိုကခရိယန်တွေကိုလိုက်သတ်ခဲ့တဲ့ဒုက္ခပေးခဲ့တဲ့ပေါလုဆိုတဲ့ပုဂ္ဂိုလ်ကဘယ်နည်းနဲ့များသူ့အကြောင်းကောင်းကြောင်းတွေကိုလူတွေကိုရှောက်ပြောရတာလေသူ့ရဲ့စိတ်ဝင်စားမှုပထမဆုံးတစ်ချက်ပေါ့ဒီတော့ညီကိုမောင်နှမတို့ခရစ်တော်ရဲ့လောကမှာအသက်ရှင်ခဲ့တဲ့အသက်တာကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာဘာတွေ့ရတယ်လဲဆိုတော့လူတွေအများစုကသူ့နောက်ကိုလိုက်ပြီးတော့သူ့ရဲ့တရားတွေကိုလိုက်ပြီးတော့နာကြပါတယ်သူပြောတာတွေကိုနားထောင်ကြပါတယ်အဲ့ဒီလိုလူအုပ်ကြီးတွေကြားမှာအခက်အခဲထူးတာပါလဲဆိုတော့သူ့ရဲ့အမှားတွေကိုလိုက်ပြီးတော့နားထောင်ပြီးတော့သူ့ကိုအပြစ်တင်ဖို့အတွက်ကြိုးစားနေကြတဲ့ပုံကိုယ်တွေလည်းရှိပါတယ်
ဖာရိရှဲတွေဖြစ်ပါလိမ့်မယ်ကျမ်းတတ်ပုဂ္ဂိုလ်တွေဖြစ်ပါလိမ့်မယ်ဇာတုကဲတွေဖြစ်ပါလိမ့်မယ်အာနာရှိတဲ့ပုဂ္ဂိုလ်တွေဖြစ်ပါလိမ့်မယ်မျိုးမီမျိုးဖတွေဖြစ်နေပါလိမ့်မယ်သို့တော့အဲ့ဒီလိုလူတွေထဲမှာရှာရှာပါပါဖိလေမုံလိုမျိုးမီမျိုးဖတကြွယ်တယောက်ကလည်းခရစ်တော်ရဲ့သတင်းစကားကိုစိတ်ဝင်စားခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ညီကိုမောင်နှမတို့ဒီနေ့ကျွန်တော်တို့နေထိုင်တဲ့ပတ်ဝန်းကျင်မှာအဲ့ဒီခရစ်တော်ရဲ့သတင်းစကားကိုကျွန်တော်တို့သိဖို့အတွက်လူတွေအားလုံးစီရောက်ဖို့အတွက်ကြိုးစားကြတဲ့နေရာမှာကျွန်တော်ပါဝင်လူငယ်လူရွယ်ဖြစ်လိမ့်မယ်လူကြီးဖြစ်လိမ့်မယ်အမျိုးသမီးတွေဖြစ်လိမ့်မယ်လုပ်ငန်းလုပ်ကိုင်နေတဲ့ပုံကိုယ်တွေဖြစ်လိမ့်မယ်အသင်းတော်အထဲမှာမဟုတ်ဘဲနဲ့တခြားနေရာမှာအဝေးကြီးလုပ်ငန်းတွေလှုပ်ဆောင်တဲ့နေရာပုံကိုယ်တွေဖြစ်လိမ့်မယ်ကျွန်တော်တို့တွေကခရစ်တော်ရဲ့အကြောင်းကိုအဲ့ဒီမသိသေးတဲ့လူတွေကိုပြောဖို့အဓိကတာဝန်ရှိပါတယ်ကျွန်တော်တို့အားဖြင့်အဲ့ဒီလူတွေကခရစ်တော်အကြောင်းကိုလည်းသိလာနိုင်ပါတယ်ဒါကြောင့်မို့လို့ရှင်ပေါလုဖြစ်လာတဲ့အချိန်ကမှသူ့အိမ်ကိုသွားတယ်ခရစ်တော်အကြောင်းသွားပြောတယ်ခရစ်တော်ရဲ့တမန်တရားကိုပြောတယ်ပေါလုနဲ့မာကုနဲ့အဖွဲ့တွေသွားကြတယ်အဲ့လိုအချိန်ခါမျိုးမှာဖိလေမုန်ကကောင်းကောင်းမွန်မွန်ဧကန်တယ်ကောင်းကောင်းမွန်မွန်ကျွေးမွေးတယ်ဒါနဲ့အဲ့ဒီမျိုးမှာအသင်းတော်လို့ဖြစ်လာတဲ့အချိန်ခါကျတော့သူတို့အသင်းတော်အတွက်လိုအပ်တဲ့အရာတွေအားလုံးသူ့သားဖြစ်တဲ့စီးပွားရေးလုပ်ငန်းရှင်ကလည်းထောက်ပံ့တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဒီနေရာမှာဒီနေ့ညီကောင်မောင်နှမတွေအားလုံးကျွန်တော်အပါဝင်ခေါ်အားပေးခြင်းတဲ့အရာလေးတခုကျွန်တော်တို့အသက်တာမှာဖယားရှင်ရဲ့သတင်းစကားပြောဖို့အတွက်စက္ကန့်မှုဆိုတာလိုပါတယ်ဒီနေ့ပြောနေကြတဲ့အသင်းသူသင်သားယုံကြည်သူတွေအားလုံးပါဝင်ပြီးတော့အမှုတော်မြတ်မှာဤမျိုးစုံနဲ့လှုပ်ဆောင်ခြင်းအပြင်ကျွန်တော်တို့ရဲ့အမှုတော်ကအင်မတန်မှအောင်မြင်တဲ့အမှုတော်တစ်ခုဖြစ်လာမှာဖြစ်ပါတယ်ဒီအတွက်ကြိုးစားကြဖို့ကျွန်တော်ခွန်အားပေးပါတယ်တရားဟောဆရာတွေကျွန်တော်တို့ခရစ်တော်အကြောင်းကိုထီမိမိဟောကြားဖို့အတွက်ကျွန်တော်တို့ကြိုးစားကြရမှာဖြစ်ပါတယ်အသင်းသူသင်သားတွေဝေးကိုမစင်စားပါနဲ့ကိုရှိနေတဲ့မိသားစုထဲမှာနောက်တစ်ခါကိုအလုပ်လုပ်နေတဲ့လုပ်ငန်းခွင်ထဲမှာခရစ်တော်ကိုကျွန်တော်တို့ဘယ်လိုအကြောင်းပြောကြမလဲဘယ်လိုသက်သေပြကြမလဲယုံကြည်သူအနေနဲ့ကျွန်တော်တို့ဘယ်လိုအသက်ရှင်ကြမလဲဆိုတဲ့အချက်ကိုကြိုးစားသက်ရှင်ကြဖို့အတွက်ပထမဆုံးချက်အနေနဲ့ကျွန်တော်ပြောချင်တယ်ဒီတော့ဝိညာဉ်အသက်တာအကြောင်းကိုနည်းနည်းလေးကျွန်တော်တို့မိမောင်းထိုးပြီးတော့သွားကြပါစို့အဲ့ဒီဖိလေမုန်အိမ်မှာအလုပ်လုပ်တဲ့ထဲမှာကျွန်တယောက်ရှိတယ်သူ့နာမည်ကတော့ဗမာလိုအောနေသိန်လို့ခေါ်ပါတယ်အောနေသိန်ကလည်းအလုပ်လုပ်တာတော့ကြာပြီဒါပေမဲ့လို့ကျွန်တော်တို့စဉ်းစားကြည့်တယ်အိမ်တချို့အိမ်တွေမှာအလုပ်လုပ်ရတဲ့အခါမှာအဖေကတစ်မျိုးမိန်းမကတစ်မျိုးသားကတစ်မျိုးသမီးကတစ်မျိုးဆိုလို့ရှိရင်ကျွန်တွေလည်းစိတ်ညစ်မယ်တော့ထင်ပါတယ်ဒီလိုအချိန်ခါမျိုးမှာအောနေသိန်အိမ်ကနေထွက်ပြေးပါတယ်မလုပ်ချင်တော့ဘူးဖိလေမုန်နဲ့မနေချင်တော့ဘူးဖိလေမုန်တို့ကခရစ်တော်ရဲ့သတင်းစကားကိုသိတဲ့လူတွေခရစ်တော်အကြောင်းကိုလက်ခံတဲ့လူတွေခရစ်တော်ကိုယုံကြည်တဲ့လူတွေဒါတဲ့ပို့ပြီးထူးခြားအောင်ပြောမယ်ဆိုလို့ရှိရင်အသင်းလူကြီးအဲ့ဒီအိမ်မှာနေရတဲ့ကျွန်ကနေလို့မပြောတဲ့ခါကျတော့အဲ့ဒီအိမ်ထွက်ပြေးသွားဒီကောင်မောင်တို့တခါလေကျွန်တော်တို့အသက်တာမှာလည်းအဲ့ဒီလိုဖြစ်နေပါလိမ့်မယ်ကျွန်တော်တို့အသင်းတော်မှာရှိတဲ့အတိုင်းဝိုင်းထဲမှာရှိတဲ့တပြားเจ้าမှာရှိနေတဲ့ဒီမိသားစုတွေနဲ့ရှိနေတဲ့ကျွန်တော်တို့မြင်တဲ့အမြင်တွေအားလုံးကဘာနဲ့တူလဲဆိုတော့ဒီထဲမှာရှုပ်ထွေးနေတာပဲပြဿနာတွေရှိနေတာပဲအခက်အခဲတွေရှိနေတာပဲဟိုကတစ်မျိုးဒီကတစ်မျိုးဒီလိုအချိန်ခါမျိုးမှာကျွန်တော်တို့အောနေသိန်လိုမျိုးထွက်ပြေးခြင်းစိတ်ပေါက်တဲ့အခါလဲရှိရင်ရှိပါလိမ့်မယ်နော်အေးသင်္ဘောကြီးကိုပြန်တတိရဖို့ကျွန်တော်တို့ကြိုးစားကြအောင်နော်အေးသင်္ဘောကြီးကသူ့ထဲမှာရက်ပေါင်းအများကြီးနေတဲ့အခါမှာတရိတ်ဆန်တွေလည်းအများကြီးရှိပါလိမ့်မယ်အဲ့ဒီတရိတ်ဆန်တွေကညှိနှိုင်းနေလဲကျွန်တော်တို့ရနေပါလိမ့်မယ်ရှီစုမဲစုဒီမှာရှိတဲ့လူ၈ယောက်ကလည်းအမြဲတမ်းတော့ချစ်ခင်မဖြစ်တဲ့ပုံစံပဲရုပ်ရှင်တကားမှာနမူနာလေးရိုက်ထားတာဆိုလို့ရှိရင်သူတို့အချင်းချင်းတော့မှပြဿနာတက်ကြတယ်ဟိုမှာသားတွေနဲ့သူတို့ချွေးမတွေနဲ့ဒီတော့ညီကောင်မောင်တို့ဒီနေ့ကျွန်တော်တို့နားလည်ရမယ့်အချက်တစ်ချက်ကကျွန်တော်တို့ရှိတဲ့ပတ်ဝန်းကျင်အတိုင်းဝိုင်းမှာအခက်အခဲအတားအဆီးပြဿနာမတူညီမှုပဋိပက္ခတွေကျွန်တော်တို့တွေ့နေရမှာပုံမှန်ပဲဖြစ်ပါတယ်ဖယားရှင်ရဲ့ကျွန်တော်တို့ပေးထားတဲ့အသင်းတော်အဲ့ဒီအသင်းတော်မှာလည်းအဲ့ဒီပုံစံမျိုးပဲဖြစ်နေပါလိမ့်မယ်တယောက်နဲ့တယောက်မတူကွဲပြားမှုတွေများလာတဲ့အခါမှာကျွန်တော်တို့ကြားနေရတာကျွန်တော်တို့မြင်နေရတာကျွန်တော်တို့အသက်ရှင်နေရတာတွေကအရန်ကွဲပြားမှုတွေဖြစ်လာတဲ့အခါကျတော့အောနေသိန်လို့ထွက်ပြေးခြင်းစိတ်တွေပေါက်နေပါလိမ့်မယ်ဣဗက်ခိုင်း4ငယ်32မှာကျွန်တော်တို့အဲ့ဒီအချက်နဲ့ပတ်သက်လို့ခရစ်တော်ပြောထားတဲ့စကားလေးတစ်ခုကိုပဲကျွန်တော်တင်ပြချင်ပါတယ်
အဲ့ဒီလိုအခြေအနေမျိုးမှာတယောက်နဲ့တယောက်ခွင့်လွတ်ခြင်းအသိပညာကိုကြိုးစားကောင်းတယ်ပေါ်ကြပါဆိုတဲ့အချက်လေးပဲဖြစ်ပါတယ်ခရစ်တော်ဒီလောကမှာရှိတဲ့အချိန်မှာသူကိုယ်တိုင်အောင်ကြုံတွေ့ရတဲ့အခက်အခဲဖြစ်ပါတယ်သူ့ရဲ့တမန်တရားသူ့ရဲ့သတင်းစကားအဲ့ဒီအသင်းတော်မှာရှိတဲ့ဖာရိရှဲတွေဇဒ္ဒုကဲတွေကျမ်းစာပုဂ္ဂိုလ်တွေလက်မခံကြဘူးအဲ့ဒီလိုလက်မခံတဲ့အခါကျတော့ခရစ်တော်ဆိုတဲ့ပုဂ္ဂိုလ်နဲ့ပေါင်းသင်းတဲ့လူတွေတော်မှသူတို့တွေကကျင့်ထားကြတဲ့သဘာဝမှာကျွန်တော်တို့တွေ့ရတယ်ဒါကြောင့်မို့လို့ခရစ်တော်နဲ့အတူတူအသက်ရှင်ခဲ့တဲ့တပည့်တော်12ယောက်12ပါးတကယ်လဲခရစ်တော်ပြဿနာတက်လာရောလက်ဝါးကားတိုင်းမှာဖမ်းတော့မယ်ဆိုတဲ့အခါကျတော့တယောက်ကတော့စောစောစီးခရစ်တော်ကိုရောင်းထားပြီးသားထွက်ပြေးပြီးသားကျန်တဲ့17ယောက်ကလည်းတယောက်မှအနာမှမရှိကြတော့ဘူးဒီအဖြစ်အပျက်ကအောနေသင်ရဲ့အဖြစ်အပျက်နဲ့တူပါတယ်ဒါကြောင့်မလို့ကျွန်တော်ပထမဆုံးချက်အနေနဲ့ခွန်အားပေးချင်တာကညီကောင်မောင်နှမတို့ဘယ်လိုအခက်အခဲမျိုးပဲကြုံဘယ်လိုမျိုးညှိနှက်အငွေ့အသက်တွေပဲရပြဿနာတွေပဲကြုံဖရာသခင်ကိုယုံကြည်မှုနဲ့သစ္စာရှိမှုဒီအသင်းတော်ရဲ့ခိုင်မြဲမှုကိုကျွန်တော်တို့ဆက်ပြီးတော့ဂိုင်ထားကြဖို့အတွက်ကျွန်တော်ခွန်အားပေးချင်ပါတယ်ဒီလိုပြဿနာတွေအခက်အခဲတွေမတူညီမှုတွေပဋိပက္ခတွေကအမြဲတမ်းရှိနေအောင်ပါပဲခရစ်တော်ကြွလာတဲ့အချိန်ကြီးလည်းကျွန်တော်တို့တွေ့နေရပါတယ်အဲ့ဒီအဖြစ်အပျက်ကိုခရစ်တော်ကိုယ်တိုင်လည်းကြုံတွေ့ခဲ့ရတယ်အဲ့ဒီအဖြစ်အပျက်ကိုဖိလေမုန်တို့မိသားစုမှာလည်းကြုံတွေ့ခဲ့ရတယ်ဒါကြောင့်မို့လို့ကျွန်တော်တို့အသက်တာကိုအောနေသိမ့်လို့မဖြစ်ဖို့အတွက်ပထမဆုံးကြိုးစားကြဖို့အတွက်ကျွန်တော်ခွန်အားပေးချင်ပါတယ်ဒုတိယချက်အနေနဲ့ဖိလေမုန်ခန်းကြီး10အခန်းငယ်10နဲ့17မှာတွေ့ရတဲ့အကြောင်းအရာလေးကိုကျွန်တော်ပြောပြချင်တယ်ပေါ့နော်ပေါလုကဖိလေမုန်ရောက်တယ်ဖိလေမုန်ရောက်တယ်မိသားစုနဲ့တွေ့တယ်တရားဟောတယ်ပြီးတဲ့အခါကျတော့ပေါလုတနေရာကိုဆက်ထွက်သွားတယ်အဲ့ဒီခါမှာအဲ့ဒီကျွန်သွားတွေ့တယ်လမ်းမှာကျွန်ကအိမ်ကနေထွက်ပြေးသွားတဲ့ကျွန်ဘောကလည်းအလုံးသိပါလိမ့်မယ်တနေရာထွက်ပြေးသွားတဲ့ခါကျတော့အဲ့ဒီအချိန်ကမျိုးမှာကျွန်ပဲအလုံးသမားပဲသူကသခင်တွေကိုလိုက်ရှာမှာပဲတခြားနေရာမှာအလုပ်လုပ်ဖို့အတွက်သူလိုက်ပြီးတော့ကြိုးစားမှာပဲဒီလိုအချိန်ခါမျိုးမှာပေါလုကသူ့အားပေးတယ်အော်နေသိမင်းအိမ်ကိုပြန်အော်နေသိကလည်းပြန်ချင်မှာမဟုတ်ကျွန်တော်မပြန်ချင်ဘူးကျွန်တော်ထွက်လာပြီးကျွန်တော်ဘာလို့ပြန်ရမှာလဲမဟုတ်ဘူးဖိလေမုန်အိမ်ရောက်တဲ့အခါကျလို့ရှိရင်မင်းအမားကိုမင်းပြန်တောင်းမယ်မင်းပြန်နေပြောမှာပဲဒီအချိန်မှာအော်နေသိကလက်မခံဘူးအော်နေသိလက်မခံတဲ့အခါမှာဖိလေမုန်ကဒီအကြောင်းအရာကိုမသိပဲနဲ့ဘယ်လိုပုံစံမျိုးနဲ့ပြန်လက်ခံမလဲဆိုတော့လေသူ့ဒီမှာစဉ်းစားချက်တွေရှိပါလိမ့်မယ်ပေါလုကဒါဆိုရင်မင်းကစာတစ်စောင်ရေးပေးမယ်ဖိလေမုန်စီပြန်သွားဆိုတော့အဲ့ဒီစာလေးနဲ့အော်နေသိကဖိလေမုန်စီပြန်သွားပါတယ်ဒီနေရာမှာကျွန်တော်တို့ရဲ့ဝိညာဉ်ရေးသင်ခန်းစာလေးတစ်ခုထပ်ပြီးတော့ယူကြအောင်အထူးသဖြင့်ဘုရားသခင်ကိုယုံကြည်တဲ့လူတွေခုနကတော့ပေါလုလိုပုံကိုမျိုးတွေကျွန်တော်လိုတရားဟောဆရာကြီးလည်းဖြစ်နေပါလိမ့်မယ်ဒီမှာရှိတဲ့ညီကောင်မောင်မတွေယုံကြည်သူတွေလည်းဖြစ်နေပါလိမ့်မယ်အသင်းတော်တွေကအတိုင်းဝိုင်းတွေကထွက်ခွာသွားတဲ့ပုံကိုတွေပြီးသွားတဲ့ပုံကိုတွေဆိုရင်ကျွန်တော်တို့ရဲ့နံပါတ်1စူးစမ်းမှုကမိထားလိုက်တော့သူ့ကိုမဆက်သွယ်နဲ့တော့သူ့နဲ့မပေါင်းနဲ့တော့ဒီလိုပြဿနာမျိုးကျွန်တော်တို့ပတ်ဝန်းကျင်မှာအမြဲတမ်းကြုံတွေ့နေရပါတယ်ကျွန်တော်ကိုယ်တိုင်ဝမ်းနည်းစရာအဖြစ်အပျက်တစ်ခုကိုကြုံမှုပါတယ်ကျွန်တော်နေခဲ့တဲ့မြို့မှာအသင်းလူကြီးတယောက်ကအသင်းတော်ကနေဝေးကွာသွားပါတယ်ကျွန်တော်မှတ်မိတယ်ကျွန်တော်တို့ငယ်ငယ်တည်းကဝေးကွာသွားတာကျွန်တော်အသက်40အချိန်လောက်မှာသူ့လည်းသွားပြန်တွေ့တယ်ကျွန်တော်သူ့မေးတယ်ဦးလေးဘာဖြစ်လို့ဖះเจ้าကိုပြန်မလာတာလဲအဲ့ဒါသူပြောတဲ့စကားလေးကျွန်တော်ဘယ်တော့မှမမေ့ဘူးဗျာအေးလေနင်တို့လူကြီးတွေတယောက်မှငါစီမလာကြပဲဟာဒီကောင်မောင်တို့ဒီနေရာမှာကျွန်တော်တို့ရဲ့အတွင်းခံစိတ်ကခရစ်တော်သည်ကျွန်တော်တို့ခွင့်လွှတ်တယ်ခရစ်တော်ရဲ့ကျေးဇူးတော်တောင်းတော်ရဲ့မှာနေတဲ့လူတွေအားလုံးအမှားလုပ်တဲ့ခါမှာကျွန်တော်တို့ပြန်လာဖို့အတွက်အခွင့်အလမ်းရှိတယ်ကျွန်တော်တို့အားလုံးမှားသွားတဲ့လူတွေအားလုံးကိုခွင့်လွှတ်ပြီးတော့ပြန်ပြီးတော့ဆွဲဆောင်ဖို့တောင်းရှိတယ်ဆိုတာပြန်သတိရဖို့လိုပါတယ်ညီကောင်မောင်တို့ဒီအချက်ကဒီနေ့ကျွန်တော်လည်းအားနေတယ်ဒီကောင်မောင်တွေလည်းဘလောက်အားကောင်းကြလဲတော့ကျွန်တော်မသိဘူးကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့ထုံတန်းအစဉ်လာအရတခုခုဖြစ်သွားပြီးဆိုလို့ရှိရင်ကျွန်တော်တို့ပြန်လှည့်ဖို့အတွက်မကြိုးစားသလိုကျွန်တော်တို့လည်းပြန်ခေါ်ဖို့မကြိုးစားတဲ့ပတ်ဝန်းကျင်ဖြစ်ပါတယ်ဒါကြောင့်မို့လို့ရှင်ပေါလုရဲ့ကြိုးစားအားထုတ်ချက်ကပြန်ပြီးတော့စေစားညှိနှိုင်းပေးဖို့တဲ့သူစာလေးဆောင်ရေးလိုက်တယ်။အော်နေသိန်ကိုပြန်လက်ခံပါဒီနေရာမှာ
ထူးခြားချက်အချက်လေးတစ်ချက်ရှိတယ်အဲ့ဒီစာထဲမှာထည့်ရတဲ့အထက်ကအကောင်းဆုံးစာတန်းလေးတစ်ကြောင်းပါလဲဆိုတော့မင်းဒီတခါတဲ့ဖိလိမုန်တဲ့အောနိသိန်ဒီစာနဲ့မင်းတွေ့တဲ့အခါကြလို့ရှိရင်မင်းသူ့ကိုကြုံတယောက်လို့မထားတော့နဲ့တဲ့မင်းရဲ့သားလို့ထားတဲ့မင်းသားကိုလည်းပြောလိုက်တဲ့ညီအကိုတယောက်လို့သူ့အိမ်မှာထားပါဒီနေရာမှာခရစ်တော်ပေးတဲ့ message ရှင်ပေါလုအားဖြင့်သိရမယ်ကျွန်တော်တို့အသိကပါလဲဆိုတော့ကျွန်တော်တို့သက်တာမှာအဲ့လိုအပြစ်သားတွေအပြစ်ရှိတဲ့လူတွေကိုခရစ်တော်ကဘယ်လိုပုံစံမျိုးခွင့်လွှတ်တယ်ခွင့်လွှတ်တာတာမန်ခွင့်လွှတ်မှုမျိုးတောင်မကဘူးအဲ့ဒီအခြေအနေမျိုးတဲ့တိုးပြင်းပြီးတော့ကိုယ့်ရဲ့သားလို့ကိုယ့်ရဲ့ညီလို့ချစ်ပါအဲ့ဒါဆိုလို့ရှိရင်သူ့ရဲ့ပြဿနာတွေသူ့ရဲ့ဆိုးတာတွေသူ့ရဲ့မကောင်းတာတွေကိုမင်းခွင့်လွှတ်နိုင်ပြီးတော့ဆက်ပြီးတော့မင်းအသက်တာမှာမေတ္တာပြနိုင်လိမ့်မယ်ဆိုတဲ့အချက်ကိုကျွန်တော်တို့တွေ့ရပါတယ်ဖိလိမုန်1ငယ်9နဲ့9ကိုပြန်လေ့လာကြည့်တဲ့အခါကျတော့ကျွန်တော်တို့ဒီနေ့အသက်တာမှာရှင်သန်နေထိုင်ခြင်းဟာလည်းအဲ့ဒီအသက်တာမျိုးပဲဖြစ်ပါတယ်ပရိသတ်တွေထဲမှာကျွန်တော်တမန်တရားကိုကြားနေတဲ့ပုံကိုယ်ထဲမှာအသင်းတော်ကနေခရစ်တော်စီကနေထွက်ပြေးသွားတဲ့ပုံကိုယ်တွေအများကြီးရှိပါလိမ့်မယ်ဒီနေ့ကြားနာတဲ့လူတွေထဲမှာဝေးနေတဲ့လူတွေရှိပါလိမ့်မယ်ဘယ်သူမှဂရုမစိုက်တော့ဘူးဆိုတဲ့လူတွေရှိပါလိမ့်မယ်အမေခံဆိုကိုယ့်ကိုထင်ထားခဲ့တဲ့လူတွေဖြစ်ပါလိမ့်မယ်လွန်ခဲ့တဲ့အနှစ်20ကတော့ငါကတော့ခရစ်တော်ကိုယုံကြည်ထားတယ်ကွာဘုရားကျောင်းကလူတွေကလည်းငါ့ကိုဂရုမစိုက်တော့ငါလည်းမသွားတော့ဘူးတချို့ကပြောပါလိမ့်မယ်တရားဟောဆရာကလည်းငါ့ကိုဘယ်နည်းနဲ့မှလာမတွေ့တော့ဘူးအဲ့ဒီခါမှာငါလည်းသူ့ကိုဂရုမစိုက်တော့ဘူးတချို့ပြောပါလိမ့်မယ်ဒီအသင်းတော်မှာနေရတာလူတွေချင်းချက်ရှိတယ်တယောက်နဲ့တယောက်ဝေဖန်အခက်အခဲတွေရှိတယ်ပဋိပက္ခပြဿနာတွေရှိတယ်အသွင်မတူမှုတွေရှိတယ်ဒီကောင်မောင်မတို့ဘုရားသခင်ပေးတဲ့သတင်းစကားအဲ့ဒီသတင်းစကားမဟုတ်ပါဘူးဘုရားသခင်ပေးတဲ့သတင်းစကားကအဲ့ဒီလူတွေအားလုံးခွင့်လွှတ်ခြင်းနဲ့ဒီနေ့ကျွန်တော်တို့အတိုင်းဝိုင်းတွေကိုပြန်ခေါ်ဆောင်လာဖို့ခရစ်တော်ရဲ့ခြေရင်းကိုပြန်ခေါ်လာဖို့ပဲဖြစ်ပါတယ်ကျွန်တော်တို့လုပ်ငန်းလုပ်ကိုင်တဲ့အခါမှာအခက်အခဲအများကြီးရှိပါတယ်အသင်းအုပ်ဆရာတယောက်နဲ့ကြုံတွေ့ရတဲ့ပြဿနာတွေအများကြီးရှိပါတယ်ဘာဖြစ်လို့ဟောရှေဆိုတဲ့ပယောဘက်ကိုဘုရားသခင်ကအဲ့ဒီမိန်းမကိုပြန်ယူခိုင်းတာလေဒီအကြောင်းလေးကိုကျွန်တော်တို့စဉ်းစားကြည့်ကြအောင်ဒီအမျိုးသမီးကပြက်စီးနေတဲ့အမျိုးသမီးဖောက်ပြန်နေတဲ့အမျိုးသမီးဒါပေမဲ့ဘုရားရှင်ရဲ့သတင်းစကားမင်းယူပြန်လက်ထကျွန်တော်တို့ဒီနေ့လုပ်ခဲ့တဲ့အပြစ်ကကျွန်တော်တို့ရဲ့အပြစ်နဲ့အဲ့ဒီအမျိုးသမီးရဲ့အပြစ်ဘယ်ဟာကပို့ပြီးတော့များတယ်လဲဘယ်ဟာကပို့ပြီးတော့ကြောက်စရာကောင်းတယ်လဲဒီနေ့အပြစ်သားတွေအကုန်လုံးအပြစ်ပြုနေပါတယ်ဒါကြောင့်မို့လို့အပြစ်သားတယောက်ကိုဆုံးဖြတ်တဲ့လူတယောက်နဲ့ကျွန်တော်အပြစ်မဖြစ်မိဖို့လိုပါတယ်ကျွန်တော်အမြဲတမ်းတငယ်ချင်းတွေနဲ့တွေ့တဲ့အခါကျရင်ပြောနေကြစကားမေတ္တာပြဖို့သွားတဲ့ကိစ္စတစ်ခုမှာဒေါသပါစရာအကြောင်းဘာမှမရှိဘူးတခါလေကျွန်တော်တို့ကတရားဟောဆရာဖြစ်တယ်တခုခုကိုလုပ်ဖို့ကြိုးစားတဲ့အခါမှာကျွန်တော်တို့အချင်းဟာဒီမှာပြဿနာဖြစ်ပြီးတော့စိတ်တွေကတက်ကြွလာပြီးတော့ဒေါသပါလာနိုင်တယ်ဒါကတချို့ကတော့ဝိညာဉ်ဒေါသပြောမယ်ကောင်းတဲ့ဒေါသပြောမယ်ဒီကောင်မောင်နှမတို့ခရစ်တော်ရဲ့တမန်တရားလမ်းကြောင်းကဘယ်လိုအခက်အခဲမျိုးပဲဖြစ်ဖြစ်ကျွန်တော်တို့ပြန်ပြီးတော့လက်ခံကြဖို့ပဲဖြစ်ပါတယ်နူနာဆွဲတဲ့နေမန်ပူချုပ်အဲ့ဒီအချိန်တုန်းကပယောဖက်တွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒီနူနာပျောက်ကင်းအောင်နေမန်တယောက်တည်းကိုပဲလုပ်ပေးတယ်ဒီချက်ကိုစဉ်းစားကြည့်တဲ့အခါကျရင်မယုံကြည်တဲ့နေမန်ဖယားကိုမသိတဲ့နေမန်ဘာဖြစ်လို့ပယောဖက်ကသူ့ကိုပဲပျောက်အောင်လုပ်ပေးရတာလဲဖယားမယုံကြည်တဲ့နေမန်ကနေဖယားယုံကြည်တဲ့နေမန်ဖြစ်အောင်ဖြစ်ပါတယ်ဒီနေ့ကျွန်တော်တို့တက်တာမှာကြုံတွေ့နေရတဲ့အထဲမှာကျွန်တော်တို့အတိုင်းဝိုင်းကနေဝေးကွာသွားတဲ့ပုံကိုယ်တွေယုံကြည်ခြင်းကနေလွဲမှားသွားတဲ့ပုံကိုယ်တွေကျွန်တော်တို့အသက်တာမှာအသင်းတော်လို့ပြောတဲ့တမန်တော်လမ်းကြောင်းနဲ့အသက်ရှင်ခြင်းကနေပြီးတော့ဝေးနေတဲ့ပုံကိုယ်တွေအားလုံးအတွက်အောနေသိင်ကိုတမန်တော်ရှင်ပေါလုလို့သလိုမျိုးကျွန်တော်တို့ရဲ့စိတ်ထဲမှာပြန်ပြီးတော့စေစားညှိနှိုင်းတဲ့ကြိုးစားမှုမျိုးကြိုးစားပေးကြဖို့ကျွန်တော်ခွန်အားပေးချင်ပါတယ်။ဘာကြောင့်ကျွန်တော်အဲ့လိုပြောရတာလဲ။ခရစ်တော်ကကျွန်တော်တို့အမြဲတမ်းခွင့်လွှတ်တဲ့ဘုရားသခင်ဖြစ်ပါတယ်။အပြစ်ဆိုတဲ့အရာကကျွန်တော်တို့အမြဲတမ်းလုံးမိနေကြပါတယ်။ဒီနေ့ကျွန်တော်အပြစ်လုပ်ပါတယ်။ဒီကောင်မောင်မတွေအပြစ်လုပ်ကြပါတယ်။ဒီလိုအပြစ်တစ်ခါလှုပ်တိုင်းသာအဲ့ဒီလိုမျိုးဝေးသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကယ်တင်ခြင်းစီမံကိန်းကလည်းအလကားဖြစ်သွားမယ်ဘာမှအဓိပ္ပာယ်မရှိတော့ဘူး။သခင်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းစီမံကိန်းဆိုတာကျွန်တော်တို့အပြစ်သားတွေအားလုံးအဲ့ဒီအပြစ်ကနေပြီးတော့ကျွန်တော်တို့ဝေးကွာသွားဖို့ပျက်စီးခြင်းကိုပို့နေတဲ့အနေအထားနေပြီးတော့အပြစ်ကနေလွတ်ပြီးတော့ကယ်တင်ခြင်းရဖို့အတွက်ကြိုးစားခြင်းပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်ပါဝင်ဒီမှာရှိတဲ့ညီကောင်မောင်မတွေဝိုင်းဝန်းကြိုးစားကြရအောင်ဒီနေ့ပ
ပတ်ဝန်းကျင်မှာဖြစ်ဖြစ်နေတဲ့အရာအားလုံးကြည့်တဲ့အခါကျတော့ကျွန်တော်တို့လောကရဲ့နီးစင်ပဲလက်မကောင်းလက်မဖြတ်ခြေမကောင်းခြေမဖြတ်အသွင်ချင်းမတူကျွန်တော်တို့တယောက်မေ့လိုက်ကြရန်သူဖြစ်သဘောထားကြဒါတွေအားလုံးကဒီနေ့ကျွန်တော်တို့ကြုံတွေ့နေရတယ်လို့ခရစ်တော်အချိန်ခါတော့ကလည်းဖာရိရှဲတွေဇာတုကဲတွေကျန်တဲ့ပုဂ္ဂိုလ်တွေသုံးခဲ့တဲ့အသုံးအနှုန်းပဲဖြစ်ပါတယ်ဒီလိုအလေးချင်းမျိုးကျွန်တော်တို့ရှောင်ဖယ်ပြီးတော့ဒီနေ့အသင်းတော်ထဲမှာကျွန်တော်တို့ရဲ့သမာတရားလမ်းကြောင်းမှာရှိနေကြတဲ့ပုဂ္ဂိုလ်တွေအားလုံးကျွန်တော်တို့ခရစ်ယာန်ချစ်ချင်းမေတ္တာခရစ်တော်ရဲ့စေစားညှိနှိုင်းမှုနဲ့အတူတမန်တော်ရှင်ပေါလုပြခဲ့တဲ့လမ်းလိုမျိုးကြိုးစားပြီးတော့ကျွန်တော်တို့သက်ရှင်ကြဖို့အတွက်ကျွန်တော်ခွန်အားပေးခြင်းပါတယ်ညီကောင်မောင်တို့အသက်တာကကျွန်တော်တို့ရှင်သန်ခြင်းကထာဝရမဟုတ်ဘယ်နေ့ကျွန်တော်တို့အဆုံးသတ်မလဲကျွန်တော်တို့မသိဘူးကျွန်တော်တို့သက်ရှင်ခြင်းဘယ်လောက်ကြာမလဲကျွန်တော်တို့မသိဘူးပြီးခဲ့တဲ့ကိုဗစ်ကာလမှာကျွန်တော်တို့ကြုံတွေ့ပြီးပြီလူတွေပျောက်သွားကြတယ်လူတွေပေါ်လာကြတယ်ပျောက်သွားပြန်ပြီဒီလိုအချိန်ခါမျိုးမှာစောစောကပြောတဲ့ဘုရားသခင်ကနေဝေးကွာသွားတဲ့လူတွေအတွက်ကျွန်တော်တို့ဘာလုပ်ပေးနိုင်သလဲသိကြတာတခုကတော့ကျွန်တော်တို့နှလုံးသားထဲကနေခွင့်လွှတ်ခြင်းဆိုတဲ့အရာကိုပြပြီးတော့အဲ့ဒီလူတွေအားလုံးအတွက်အသက်ရှင်ပေးကြပါလို့ကျွန်တော်မေတ္တာရပ်ခံခြင်းပါတယ်ကျွန်တော်အပါဝင်ဒီမှာရှိတဲ့ညီကောင်မောင်မတွေလှုပ်ဆောင်နိုင်တာကခွင့်လွှတ်ခြင်းနဲ့အတူကျွန်တော်တို့ဆုတောင်းခြင်းကိုကျွန်တော်တို့လုပ်ပေးနိုင်ပါတယ်ဒီနေ့ဘုရားရှင်ရဲ့ခြေတော်ခြင်းကိုရောက်ဖို့အတွက်သာသနာပြုနေကြတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်တရားဟောနေကြတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်တမန်တော်ရှင်ပေါလုသူကိုယ်တိုင်လိုက်ပြီးတော့တရားဟောတယ်တရားဟောရင်းနဲ့ခွင့်လွှတ်ခြင်းအသိစိတ်ရှိအောင်ဖိလေမုန်စီရေးလိုက်တဲ့စာလေးတစ်စောင်ကသူ့ရဲ့ကျွန်ဖြစ်တဲ့ဩနေသိန်ရဲ့ဘဝအသက်တာတစ်ခုကိုပြောင်းလဲစေသလိုပဲဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာကျွန်တော်တို့ရဲ့မေတ္တာကျွန်တော်တို့ရဲ့စေစားညီနိုင်မှုကျွန်တော်တို့ရဲ့ခွန်အားပေးမှုကျွန်တော်တို့ရဲ့အဆက်အသွယ်လေးတစ်ခုကြောင့်ပျက်စီးနေတဲ့လူတွေပျောက်ဆုံးနေတဲ့လူတွေဝေးကွာနေတဲ့လူတွေဆန့်ကျင်နေတဲ့လူတွေရန်ပြုတ်နေတဲ့လူတွေအဲ့ဒီလူတွေအားလုံးကိုဖျားရှင်ရဲ့ရင်ဝင်တော်တွေကိုပြန်လာဖို့အတွက်လမ်းကြောင်းအသစ်တစ်ခုကိုကြိုးစားပြီးတော့ဖောက်ပေးကြပါလို့ကျွန်တော်ခွန်အားပေးချင်ပါတယ်ကျွန်တော်ရဲ့တရားဟောချက်ကိုကျွန်တော်နှီးကုံချုပ်ချင်ပါတယ်လူတွေကဘာလို့ခရစ်ယာန်လို့ခေါ်ကြသလဲဆိုတော့ကျွန်တော်တင်ပြခဲ့တဲ့အထဲမှာပဲသူတို့ရဲ့အပြုအမူတွေကခရစ်တော်နဲ့တူလို့ခရစ်တော်ရဲ့လှုပ်ဆောင်ပုံမျိုးကိုလှုပ်ဆောင်လို့ဒါကိုခရစ်ယာန်လို့ခေါ်ကြတာဖြစ်ပါတယ်အဲ့ဒီလိုအချိန်ခါမျိုးမှာဣသေလလူမျိုးတွေဘလောက်ဆိုးသလဲအဲ့ဒီအကြောင်းပြောတဲ့တတိဖန်တော့ဂဲနဲ့ပေါက်ပြီးတော့တတ်ခဲ့တယ်ဒီကောင်မောင်တို့ဒီအဖြစ်ပြက်ကတော်တော်လေးဣသေလသမိုင်းရာဆိုရင်မှာထူးခြားတဲ့အဖြစ်ပြက်တဲ့ပြောလို့ရှိရင်ရုပ်ဆိုးတဲ့အဖြစ်ပြက်တစ်ခုဖြစ်ပါတယ်ခရစ်တော်ရဲ့တမန်တရားကိုအဲ့ဒီလောက်တောင်လက်မခံကြဘူးဘာဖြစ်လို့လဲဆိုတော့ဖာရိရှဲတွေဇဒ္ဒုကဲတွေတွင်းထားပေးတဲ့အတွေးခေါ်ကဒီလူကသုံးလို့မရဘူးဖြတ်လိုက်ဒီလူကအမှားယွင်းလုပ်တယ်တန်ပေးလိုက်ဒီစနစ်ကိုကျင့်သုံးခြင်းပဲဖြစ်ပါတယ်ဒါကြောင့်မလို့ခရစ်တော်ရဲ့တမန်တရားနဲ့ခရစ်တော်ရဲ့ချစ်ခြင်းမြတ်တဲ့အားခွင့်လွှတ်ခြင်းနဲ့စေစားညှိနှိုင်းပြီးတော့ကျွန်တော်တို့အားလုံးခရစ်တော်ရဲ့ယင်ဝင်တွေကိုပြန်လာဖို့ဖြစ်ပါတယ်ဒီနေ့ဝေးကွာနေတဲ့ပုံကိုယ်တွေဘုရားသခင်နဲ့ဝေးနေတဲ့ပုံကိုယ်တွေဆုံးပြောရရင်ရံပြုတ်နေတဲ့ပုံကိုယ်တွေလည်းရှင်ရှိပါလိမ့်မယ်ဘုရားသခင်ရဲ့ယင်ဝင်တွေကိုပြန်လာကြပါကျွန်တော်တို့ရဲ့သင်္ဘောကြီးနော်အေးသင်္ဘောကြီးကတော့အမျိုးစုံအနံ့တွေရှိနေပါလိမ့်မယ်ပฏิပက္ခတွေရှိနေပါလိမ့်မယ်အခက်အခဲတွေရှိနေပါလိမ့်မယ်ဒါပေမဲ့အဲ့ဒီကနေထွက်မသွားဘဲနဲ့လုံခြုံတဲ့အဲ့ဒီသင်္ဘောကြီးမှာနေရင်းနဲ့ထာဝရအသက်ရဖို့အတွက်ကျွန်တော်တို့ပြင်ဆင်နေထိုင်ကြပါလို့ကျွန်တော်ခွန်အားပေးခြင်းပါတယ်နောက်ဆုံးအနေနဲ့အဲ့ဒီသင်္ဘောကြီးစီးရမယ်ကာလကလည်းတိတ်မကြတော့ပါဘူးမကြတော့တဲ့အချိန်ကမှခရစ်တော်ကြွလာတော့မှာဖြစ်ပါတယ်ကျွန်တော်တို့တီးခံစိတ်ရှည်စွာနဲ့ပဲကျွန်တော်တို့ရဲ့အခက်အခဲတွေကြားကနေဘုရားရှင်ရဲ့ယွင်ခွင်မှာပျော်မွေ့နိုင်ကြတဲ့ပုံကိုယ်တွေအားလုံးဖြစ်ကြပါစေလို့ကျွန်တော်ခွန်အားပေးနဲ့နှီးကုံချုပ်ပါတယ်ကျွန်တော်တို့ကျွန့်အသက်တာမဟုတ်ပဲနဲ့သားသမီးအသက်တာညီကိုအသက်တာမျိုးကိုပြန်ပြီးတော့ရယူကြပါလို့ကျွန်တော်မေတ္တာရပ်ခံတောင်းပန်ပါတယ်အားလုံးပေါ်ဘုရားရှင်ကောင်းကြီးမင်္ဂလာကြွယ်ဝစွာသွန်လောင်းချပေးပါစေအာမင်